ကရင်ပြည်နယ်တန်တောင်မြို့နီး73မှိုင်မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုဇွန်လ9ရက်နေ့မနက်ပိုင်းမှာတန်တောင်ဒေသခံကာကွယ်ရေးတပ်ဖွဲ့ကစနိုက်ပါနဲ့တွားရောက်ပစ်ခတ်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီအရာရှိတ ữu ဒေဆုံသွားခဲ့ရလို့တန်တောင်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ပါมาတယ်။တန်တောင်မြို့တန်တောင်တန်ဆောင်ကြီးလံမပေါ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုတန်တောင်ဒေသခံကာကွယ်ရေးတပ်ဖွဲ့ကစနိုက်ပါနဲ့တွားရောက်ပစ်ခတ်ခဲ့ပြီးအဲ့ဒီပစ်ခတ်မှုကြောင့်ဒေဆုံမှုမှာ စစ်ကောင်စီထူတက်ရင်မှုဒါမှမဟုတ်ထူတက်ခွဲမှုဖြစ်နိုင်တယ်လို့ထုတ်ပြန်ထားပါဗျာစစ်ကောင်စီအရာရှိကစနိုက်ပါထိမှန်တည်ဆုံးပြီးနောက်စစ်ကောင်စီတက်ကတန်တားမျိုးအဝင်ထွက်နဲ့အနီးနားခြေရတချို့မှာလမ်းသွာလမ်းလာပြည်သူတွေကိုပိတ်ဆို့ရှာဖွေစစ်ဆေးခဲ့တယ်လို့ဂျိုင်းနှစ်စစ်စီတာတွေလည်းလုတ်ဆောင်နေတယ်လို့မြို့ခံတွေကတန်တားတိုင်းကိုပြောပါဗျာ လရှိမှာတော့စစ်ကောင်စီတပ်ဟာမြို့ပေါ်နဲ့အနိနာကျေးရွာတွေတွင်လှည့်လည်စစ်ဆေးတာတွေတနက်ပြက်ဖောက်တာတွေလုဆောင်နေတာကြောင့်ဒီသာခန့်ပြည်သူတွေအနေနဲ့တတိပြုပြောဆိုနေထိုင်သွားလာကြဖို့တန်တောင်းပြည်သူ့ကော်ယိတပ်ဖွဲ့ကထုတ်ပြန်ထားပါရယ် KNU တောင်ငူခရိုင်တမဟာနှင့် KNDO တည့်ရင်လေထင်းချုံနယ်မြေတွေမှာပြီးခဲ့တဲ့မေလကစစ်ကောင်စီတပ်စခန်းတွေကို KNLA ပူးပေါင်းတပ်ဖွဲ့ကတွားရပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက် စစ်ကောင်စီတပ်သား16ဦးတေဆုံးခဲ့ပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ပါလာတယ်။တမဟာနှစ်ထင်းချုံနယ်မြေတွေမှာစစ်ကောင်စီတပ်ကနယ်မြေကျော်ရောက်ရှိပြီးစစ်ရည်လှုပ်ရှားမှုတွေလုံ့ဆောင်နေတဲ့အတွက်နယ်မြေက KNLA တမဟာနှစ်ပူပေါင်းဖွဲ့တွေနဲ့ထိတွေ့တိုက်ပွဲတွေမကြာခဏဖြစ်ပွားလျက်ရှိတယ်လို့ KNLA တမဟာနှစ်တမဟာမှုကပြောပါပါတယ်။